အခါတုန်းကစီးပွားရေးသမားတယောက်အရင်စိတ်ဓာတ်တွေကျနေတယ် depression နဲ့ဝင်သွားတယ်စိတ်ဓာတ်တွေအရင်ကျနေတယ်ဘာလို့လဲဆိုတော့သူ့ရဲ့ကောင်းပေါ်မှာအကျွေးတွေအများကြီးတင်သွားလို့သူလုပ်နေတဲ့လုပ်ငန်းမှာစိတ်မပြေမှုတွေဖြစ်လာတယ်ပြီးတော့သူ့ကောင်းပေါ်မှာအကျွေးတွေအများကြီးတင်သွားတယ်အဲ့တော့သူက depression နဲ့အရင်ကျပြီးတော့ suicide လုပ်လိုက်ရမလားဘာကိုတက်တည်လိုက်ရမလားအဲ့လိုမျိုးတွေတွေးတယ်တွေးပြီးတော့ခဏနေတော့ပြန်တွေးတယ်ဒီနားမှာပန်းချံတစ်ခုရှိတယ်အဲ့ပန်းချံမှာခဏလမ်းသွားရှောက်လိုက်ရောသူစိတ်ကနည်းနည်းတက်တာပါမလားနည်းနည်းနေလို့ကောင်းမလားဆိုတဲ့အတွေးနဲ့သူကအဲ့ပန်းချံနဲ့ကိုသွားတယ်သွားတဲ့အခါကျတော့သူ့မျက်နှာညှိုးနေတယ်သူ့မျက်နှာလုံးဝမပြော်နေဘူးသူကသိရတယ်အခါသူပန်းချံထဲမှာထိုင်နေတဲ့အခါကျတော့ဖိုးကြီးတယောက်ကသူ့လာမေးတယ်ဟုတ်လားသားဘာဖြစ်တာလဲဆိုလာမေးတယ်မေးတဲ့အခါကျတော့အဲ့ဖိုးကြီးကိုအကုန်ပြောပြလိုက်တယ်သူကဒါမျိုးတွေမျိုးအလုပ်ငန်းမှာအဆင်မပြေမှုတွေဖြစ်နေတဲ့အကျွေးတွေတင်နေတယ်ဘာဖြစ်လဲဘာဖြစ်လဲဆိုပြီးတော့အကုန်ပြောချလိုက်တယ်ပြောချလိုက်တဲ့အခါကျတော့အဲ့ဒါနဲ့အဖိုးကြီးကသူ့ကိုဂျက်ကလမတ်တစ်ခုရေးပြီးတော့ပေးတယ်ရော့နင်းရဲ့ပြဿနာတွေအကုန်ဖြေရှင်းလိုက်ဆိုပြီးတော့သူ့ဂျက်ကလမတ်တစ်ခုရေးပြီးတော့ပေးတယ်အဲ့ဒါနဲ့အော်ကျွန်တော်ဒီတိုင်းယူလို့ပဲရမလဲဘာညာဆိုသူကပြောတဲ့အခါကျတော့အတိတိုင်းပေးတာမဟုတ်ပါဘူးနောက်တစ်နှစ်နေရင်ငါ့ကိုဒီပတ်စံပြန်ပေးရလိမ့်မယ်တစ်နှစ်နေရင်ငါတို့ဒီပန်းချက်မှာပဲပြန်တွေ့မယ်ဒီနေ့မှာပဲပြီးရင်ဒီပတ်စံအကောင်ငောင်းပြန်ပေးရလိမ့်မယ်ဆိုပြီးတော့ဘိုးကြီးကသူ့ကိုပေးတယ်ပေးပြီးတော့အဲ့ဒီကောင်လေးကဆာရွက်ကိုကြည်တုံးပဲရှိနေတယ်ဘိုးကသွားခဲ့လိုက်တယ်ဖယ်သွားလိုက်လေသူတော့မသိလိုက်ဘူးအဲ့ဒါနဲ့သူဆာရွက်ကိုတခြားကြည့်တဲ့အခါကျတော့အမောက်ကိုတတိထားမိတယ်အမောက်ကိုတွေ့မှသူအရင်အော်အော်သွားတယ်ဘာလို့လဲဆိုတော့အမောက်ကတင်းတပေါင်းလိုရေးထားတဲ့အတွက်သူအရင်အော်အော်သွားတယ်ဟာပတ်စံလေးတော့အများကြီးပျော်လဲပျော်သွားတယ်အဲ့ဒါနဲ့သူတွေးတယ်ဒီပတ်စံလေးအကောင်လုံးကိုငါဒီတိုင်းသုံးလို့မရဘူးငါသူငါရဲ့ပတ်စံပြီးတော့ငါအခုဘာလုပ်မလဲဆိုတော့ငါရဲ့လုပ်ငန်းကိုတဖန်ပြန်ပြီးတော့ထူထောင်ကြည့်မယ်အကယ်လို့တစ်ခုခုတစ်စုံပြဿနာဖြစ်လာတယ်ဆိုရင်လည်း emergency အတွက်ဒီပတ်စံလေးကဆီမှာရှိတယ်ဘာမှကြောက်စရာမလိုဘူးဆိုပြီးတော့မှသူ့ရဲ့အရင်ကလုပ်ငန်းကိုပဲတဖန်ပြန်ပြီးတော့သူစူးစမ်းတယ်သူတက်သမားအမှတ်သမားပညာတွေအကုန်လုံးဒီလုပ်ငန်းထဲမှာထည့်တယ်ထည့်ပြီးတော့သူအရင်စူးစမ်းတယ်စူးစမ်းပြီးတော့လုပ်ရင်းလုပ်ရင်းနဲ့လှပိုင်းပဲကြာတယ်သူ့ရဲ့လုပ်ငန်းဟာပြန်ပြီးတော့မှကောင်းလာတယ်ပြန်အဆင်ပြေလာတယ်ဝင်ငွေတွေပြန်တန်းလာတယ်ဟာလားအကျွေးတွေအကုန်ကြည်သွားတယ်ဒီတိုင်းပဲသူအလုပ်လုပ်ရင်းနဲ့အဆင်ပြေရင်းနဲ့တစ်နှစ်ကြာသွားတယ်ဒီပတ်စံကိုသူမတုံးလိုက်ရအောင်ဒီပတ်စံကိုသူကနေ့စဉ် drawer ထဲမှာတော့ထည့်ထားတယ်နေ့စဉ်ကြည့်တယ်ဟာလားတခုခုပြဿနာဖြစ်ခဲ့ရင် emergency အတွက်မဆီမဒီပတ်စံတွေအများကြီးရှိတယ်ဆိုပြီးတော့သူက drawer ထဲမှာနေ့စဉ်ထည့်ထားတယ်ပြီးတော့ကြည့်အခုတစ်နှစ်လည်းပြည်သွားပြီတစ်နှစ်ပြည့်တဲ့အခါကျတော့သူစဉ်းစားတယ်ဟာလားအဖိုးနဲ့တွေ့မယ်တွေ့ပြီးတော့ဒီပတ်စံတွေအကုန်ပြန်ပေးရမယ်ဆိုပြီးတော့မှသူပန်းချံနဲ့သွားတယ်သွားတဲ့အခါကျတော့သူဖိုးကိုလိုက်ရှာတယ် whatever ကြည့်နေလိုက်ရှာတဲ့အခါကျတော့တွေ့သွားတယ်ပို့တွေ့သွားတဲ့အခါကျတော့အဲ့အဖိုးကလည်းသူ့ဘက်ကိုပဲလာနေတာလာနေတဲ့အခါကျတော့အဲ့မှာပဲချက်ချင်းစိတ်ယုံသွားနေနတ်စမတွေရောက်လာတယ်ရောက်လာပြီးတော့အဲ့အဖိုးကိုဖမ်းတယ်ဖမ်းပြီးတော့မှ ambulance တက်ထည့်ဖို့လုပ်တယ်အော်သူကကြည့်တယ်ဘာလုပ်တာလဲပေါ့တစွတ်ထိုးကြီးဘာလုပ်ဖမ်းနေတာလဲ kidnap လုပ်နေတာလားဘာလုပ်လဲဆိုပြီးတော့သူအမြဲတမ်းအိမ်နာကိုပြေးသွားတယ်အဖိုးကိုကယ်ဖို့အတွက်အိမ်နာသွားတဲ့အခါကျတော့နတ်စမတွေကသူ့ကိုပြောတယ်ဒီအဖိုးကတော့စိတ်မပူနဲ့သူကအယူထောင်อ่ะသူ့ကိုအခုအချိန်ရောက်လို့ကျွန်တော်တို့ကလာခေါ်တာထောင်ထဲသွားမဲ့အချိန်ရောက်ပြီအဲဒါကြောင့်ကျွန်တော်တို့ကလာခေါ်တာဆိုပြီးတော့ပြောတယ်ဘာဖြစ်တာလဲဆိုတော့ तू ကနေ့စဉ်ဒီပန်းချန်ထဲမှာတွေ့သမျှလူကိုချက်ကလမရေးရေးပြီးပေးတယ်ပြီးရင်တနေ့နေပြန်ပေးပါဆိုပြီးတော့မှ तू ကလူတိုင်းကိုပတ်ပြီးတော့ဒီဆာရွက်တွေပေးနေတယ်သူစီမှာပတ်စံတော့ဘာမှမရှိဘူးဒီတိုင်းပဲသူရေးကျင်တိုင်းရေးပြီးတော့ပေးနေတာဆိုပြီးတော့မှပြောပြတယ်အဲတော့မှဒီလူကအရန်စိုက်ထဲမှာရှုပ်သွားတယ်တနေ့လုံးလုံး तू ဆာရွက်တွေကိုကင်ပြီးတော့မှငါစီမှာ emergency အတွက် backup ရှိတယ်ဆိုပြီးတော့မှ तू ကစိုက်ထဲမှာထားထားပြီးတော့မှအလုပ်တွေလုပ်နေတာလုပ်နေရင်းနဲ့သူ့အလုပ်တွေအကုန်လုံးအဆင်ပြေပါတယ်တစ်ခါတစ်လေကြာရင်ကျွန်တော်တို့တစ်ခုခုလုပ်ဖို့အတွက်အရန်ကြောက်ကြတယ်အဆင်မပြေရောတစ်ခုခုပြဿနာဖြစ်ရောဆိုပြီးတော့မှအရန်တွေ့တယ်လုံးဝ confident မရှိကြဘူးဒါပေမဲ့ကျွန်တော်တို့ဒီမှာအရေးချင်းရှိတယ်ဆိုတော့ကျွန်တော်တို့မယုံဘူးဒါကြောင့်မလို့ဒီပုံမြင်လေးကနေပညာတွေယူပါဘာသင်ခန်းစာတွေရလဲဆိုတော့ comment မှာရေးခဲ့ပေးပါဒါမျိုးဗီဒီယိုတွေနောက်ထပ်ကြည့်ချင်တယ်ဆိုရင် follow လုပ်ထားလိုက်ပါ